เลโกจะด้วยเลโกด้วยเดียเดโกอสีสินเดจะฮอนีรากุสตุกะลุขอบาระกุตัตติยะสตุกะเมสวะพะเสฮอบีสิทธะปริตังเวดีอัตตะไตตะมีติตะเคติสิทธะปริตังเวดีปัตตะไตตะมีติตะเคติสิทธะปริตังเวดีสิกโกทินทินชาชาติติติภิเว อัตตะไตตะมีวินเลโกภิเสยอิติอิโตตะเคติจิอิสิทธะปริตังเวดีสิกโกทินทินชาชาติติติภิเวปัตตะไตตะมีถั่วเลโกภิเสยอิติอิโตตะเคติจิอิดัตติยะสตุกะมะนัมบัตติเปเนาะนัมบัตติกะบาเปาะเลอติสิกโกทินทินชาชาติภิเย วินเลโกဖြစ်အောင်ကျင့်ပါအတိစိတ်ကိုထင်ထင်ရှားရှားသိလျက်ထွက်လေကိုဖြစ်အောင်ကျင့်ပါအဘိဗမောဒယံစိတ်တံအတ္တတိတ္တမိတိတ္တခတိအဘိဗမောဒယံစိတ်တံပတ္တတိတ္တမိတိတ္တခတိဒုတိယစတုကနော်စိတ်တံစိတ်ကိုအဘိဗမောဒယံအလုံးဝမ်းမြောက်စေလျက်အတ္တတိတ္တမိဝင်လေကိုဖြစ်စေအောင်ဣတိဣတောတ္တခတိဖြစ်၏ စိတ်ဓာတ်စိတ်ကိုအဘိပမောဒယအလွန်ဝမ်းမြောက်စေလျက်ပတ္တာတိတ္တမိထွက်လေကိုဖြစ်စေရန်ဣတိဤသို့တိခတိကျင့်၏စိတ်ကိုအလွန်ဝမ်းမြောက်ရှင်လန်းတက်ကြွစေလျက်ဝင်လေကိုဖြစ်အောင်ကျင့်ပါစိတ်ကိုအလွန်ရှင်လန်းဝမ်းမြောက်တက်ကြွစေလျက်ထွက်လေကိုဖြစ်အောင်ကျင့်ပါဒါကနံပါတ်1နံပါတ်3ကြတော့ပါလေ သမထဟံစိတ်တံအတ္တတိတ္တမိတိတ္ထခတိသမထဟံစိတ်တံပတ္တတိတ္တမိတိတ္ထခတိစိတ်တံစိတ်ကိုသမထဟံကောင်းစွာထားလျက်အတ္တတိတ္တမိဝင်လေကိုဖြစ်စေဟံဣတိဤသို့တ္ထခတိကျင့်၏စိတ်တံစိတ်ကိုသမထဟံကောင်းစွာထားစေလျက်သမထဟံကောင်းစွာထားလျက်ပတ္တတိတ္တမိထွက်လေကိုဖြစ်စေဟံဣတိဤသို့တ္ထခတိကျင့်၏ နံပါတ်3ဘိုင်းကပါလေစိတ်ကိုကောင်းစွာထားလျက်ဝင်လေကိုဖြစ်အောင်ကျင့်ပါစိတ်ကိုကောင်းစွာထားလျက်ထွက်လေကိုဖြစ်အောင်ကျင့်ပါရုံးကနေနားထောင်လိုက်ရင်တော့ဒီစကားလေးတွေကမှန်မှန်လောက်လို့ထင်ရပါတယ်နော်နောက်တိတိကျကျအထက်ကရာဆရာတော်များကတိတိကျကျဘုရားရှင်ရဲ့အဆိုလိုရင်းအတိတ်ဘယ်တွေကိုသိအောင်ဖွင့်တဲ့အပိုင်းမှာဒီစကားတွေဒီဘယ်တော့လေးနဲ့တက်စွာပေါ်လာလိမ့်နော် နောက်နံပါတ်4နံပါတ်5ကပါလေဝိမောဇယံစိတ်တံအတ္တသိတ္တမိတိတ္ထခတိဝိမောဇယံစိတ်တံပတ္တသိတ္တမိတိတ္ထခတိစိတ်တံစိတ်ကိုဝိမောဇယံနိဝရဏစတဲ့အငြိအကျိုးတို့မှလွတ်မြောက်စေလျက်အတ္တသိတ္တမိဝင်လေကိုဖြစ်စေဟံဣတိဤသို့တ္ထခတိကျင့်၏စိတ်တံစိတ်ကိုဝိမောဇယံနိဝရဏစတဲ့အငြိအကျိုးတို့မှလွတ်မြောက်စေလျက် ပတ္တသိတ္တမိထွက်လေကိုဖြစ်စေအံဣတိဤသို့တ္ထခတိကျင့်၏စိတ်ကိုနိဝရဏစတဲ့ကိလေသာအငြိအကျိုးတွေမှလွတ်မြောက်စေလျက်ဝင်လေကိုဖြစ်အောင်ကျင့်ပါစိတ်ကိုကိလေနိဝရဏစတဲ့ကိလေသာအငြိအကျိုးတွေမှလွတ်မြောက်စေလျက်ထွက်လေကိုဖြစ်အောင်ကျင့်ပါပေါင်းလိုက်တော့၄ခုဒါတတိယသရုပ်ကတတိယ၄ခုအုပ်စုပဲနော် ဒီတတိယသရုပ်ကတော့စိတ္တနုပါဒနာကြီးအစွမ်းဖြင့်မြတ်စွာဘုရားဟောနေတယ်လို့ပြောခြင်းကိုယ်တော်တိုင်ရှင်းပြထားပါတယ်နော်နံပါတ်၄စတုကပဲနံပါတ်၄စတုကကြတော့ဘာလဲအနိစ္စနုပါတိအတ္တသိတ္တမိတိတ္ထခတိအနိစ္စနုပါတိပတ္တသိတ္တမိတိတ္ထခတိဒါကနံပါတ်၄အနိစ္စနုပါတိအနိစ္စသဘောကိုအဖမ်းမှအထထရှုလေးရှိသည်ဖြစ်ပေ အတ္တတိတ္တမိဝင်လေကိုဖြစ်စေအံဣတိဤသို့တ္ထခတိကျင့်၏အနိစ္စနုပါတိအနိစ္စသဘောကိုအဖမ်းမှအထထရှုလေးရှိသည်ဖြစ်ပေ။ပတ္တတိတ္တမိထွက်လေကိုဖြစ်စေအံဣတိဤသို့တ္ထခတိကျင့်၏အနိစ္စသဘောကိုအဖမ်းမှအထထရှုပြီးတော့ဝင်လေကိုဖြစ်အောင်ကျင့်ပါအနိစ္စသဘောကိုအဖမ်းမှအထထရှုပြီးတော့ထွက်လေကိုဖြစ်အောင်ကျင့်ပါ နောက်ဒုတိယနံပါတ်2ကပါလေဝိရာဂံနုပါတိအတ္တသိတ္တမိတိတ္ထခတိဝိရာဂံနုပါတိပတ္တသိတ္တမိတိတ္ထခတိ
Wiraga nubati wiraga tabogo apama atada chule jidi phiwe. Kulau nabbile to nale jima nale ma, no? Wiraga suraga ro, raga ya. Kimbya yodin chonjim hu bawe. Tari raga kinyin hu, chonjim hu suraga nam yoji le. Ringa nyazare atapain wibadna nyani akai maale ringa api raga chob. Menya akai ma tamo sira api. Ajuame raga chok. Honya akai mara badi badari niroda dhubo ne tabi nyeyne dhubo hine raga chok. Menya akai mara raga ga nivango ayong yuyare edwe raga chok bara phe. Honya akai mara honya nega adingadada nyeyda nivango ayong yuyare edwe jok raga chok nyeyn dhwa jen phe. Tanya, nibbango raga chungiya niroda diya, viraga diya le budu le kho, no? Ito, benga nyasada vipadana nyaniga, benkara diya doye abjago chu nire adwe, to abjago mienire chingkama le, direnga afin gilidariga chungiya. Chungi jenjong le, adi vipadana nyanigo le viraga le, pariye afin kho nai, no? Tanya, viraga nubadi viraga dabogo apama tata chule chiti piwe, wa dengkara dia doi bengo kili da dogo dengga apin beda do dengkara dia doi bengo pamanta da sule jidi phiwe wa raga yi tamusida apin ajume gonya nibbana go apama athata sule jidi phiwe viharati adatita miwele go phise ya idi ido dekhati jin yi viraga nupati viraga tabo go pamanta da sule jidi phiwe Wadengkara dia doi, kili dah do ma dengga apin cok yak dengkara dia doi kena bengo, apa ma ada dasule si di pibe, wow, raga i aju me cok ya, nih bengo apa ma ada dasule si di pibe, wira di nile i, wira ga tu bori go apa ma ada dasule, no, ira mimpi ga nih bengo ya di busu endo, wibar nanya akai pih me selusi endo. Dengkara dia doya bengo apa ma ada dasu ni dah wiraga nubadi lo khobar. Ni bangya lo kalau sama bade wenza nami solo je elah dah wiraga cipta ni bangko apa ma ada dasu ni deh lo khoneng, no? Kenapa tu? Niroda nubadi niroda sebago apa ma ada dasu leh si di pihwe wihara di ada di dami wile go fesia idi ido dekadi jehi. Balai niroda kena gada, no? Dengkara dia doya, belo khusu ada, abjad dada khusu ni le, encing kambang, raga sari gile da, anje jere di, dengga afin coba. Tanya, dengkara dia doya, bengo khusu ni le, akai, kini ga niroda afin gile da di coba ni le, tu kule niroda lo kore, no? Adengga dada anje da ni bangko ayu yura encing kambang gile da di, jumen coba. Tanya. Adengra da ni da ni bangko le ni roda lo kore kili daru ya cok ya cung cung dia lo seluar. Tanya, dengkara dia mimi ka wibadra neresi le dengkara dia lo ya bengko mabia suni ya tokai kili daru di dengka apa ya cung ni lo ni roda lo be konai ni, no? Ni roda ko paman tanda suni le lo konai ni. Ni bangko mian mau biu ni ni asing yau lo je le adengra da ni da ni bangko mian mau biu ni bi soi no. Ni roda tu bangko paman tanda suni lo ada suni le lo konai bar, no? Okay. Niroda nubadi niroda dhubhago phamanta da chule siddhi phiwe adha dhidhami wile go phishya iddi iddo dhikhe di chi i Niroda nubadi niroda dhubhago phamanta da chule siddhi phiwe padha dhidhami twale go phishya iddi iddo dhikhe di chi i Nauta nipo vipadana nyango ayo yubi inda bhimbo no Niroda nubadi dhinkara diya do i Bhengo apama atata shule siddhi phiwe Adadita miwile go phishya iti ito dekhati jihi Padadita niroda nupati tinkara diya doi Bhengho khosu ade niroda dhubhago apama atata shule siddhi phiwe Adadita miwile go phishya iti ito dekhati jihi Niroda nupati tinkara diya doi Bhengho khosu ade niroda dhubhago Apa ma ada dasule si di pihwe,
ပတ္တတိတံမိထွက်လေကိုဖြစ်စဉ်ဤတိဤသို့တိခတိကြည်ဤဒါကတော့ဝိပဿနာပိုင်းအတွက်ရည်ရွယ်ပြီးပေးတဲ့အနေနဲ့ခေါင်းကနိဗ္ဗာန်ကိုအာယုံယူပြီးအနေဖြင့်တော့နိရောဓာနုပါတိကိလေသာတို့ဤချုပ်ရာနိရောဓာနိဗ္ဗာန်ကိုအဖမ်းမထထရှုလေရှိသည်ဖြစ်ပေအတ္တတိတံမိဝင်လေကိုဖြစ်စဉ်ဤတိဤသို့တိခတိဖြစ်ဤနိရောဓာနုပါတိကိလေသာတို့ဤချုပ်ရာနိရောဓာသဘောနိရောဓာအတင်္ဂတတနိဗ္ဗာန်ကို အဖမ်းမအထထရှုလေရှိသည်ဖြစ်ပေပတ္တတိတံမိထွက်လေကိုဖြစ်စဉ်ဤတိဤသို့တိခတိကြည်ဤဒါခရမ်းရှင်ကနေသင်ပေးနေတဲ့အသက်ရှူနည်းပဲနော်ကဲဒါကနံပါတ်3နော်နောက်နံပါတ်4ကျတော့ပฏิနေတကံဥပါတိအတ္တသိတံမိတိတိခတိပฏิနေတကံဥပါတိပတ္တသိတံမိတိတိခတိပฏิနေတကံဥပါတိ ပฏิနေတကံသဘောကိုအဖမ်းမထထရှုလေရှိသည်ဖြစ်ပေအတ္တသိတံမိဝင်လေကိုဖြစ်စဉ်ဤတိဤသို့တိခတိကြည်ဤပฏิနေတကံဥပါတိပฏิနေတကသဘောကိုအဖမ်းမထထရှုလေရှိသည်ဖြစ်ပေပတ္တသိတံမိထွက်လေကိုဖြစ်စဉ်ဤတိဤသို့တိခတိကြည်ဤဘာလဲပฏิနေတကကိလေသာတွေကိုဝိပဿနာဉာဏ်ကကိလေသာတွေကိုတင်းကအဖြစ်စွန့်နိဗ္ဗာန်ဘက်ကိုလဲညွတ်ကမ်းဆိုင်တဲ့အနေနဲ့ပြင်ဝင်တယ် ဒါကြောင့်သူကပရိစ္ဆာကပฏิနိဒကလို့ခေါ်ရပါတယ်နောက်ပိုင်းမှာထပ်ပြီးရှင်းပြပါမယ်နော်ဝိပဿနာညာနောက်မဲ့ညာကတော့ကိလေသာတွေကိုအကျွတ်မဲ့အဖြစ်ပယ်စွန့်နိဗ္ဗာန်ဘက်ကိုလည်းပြေးဝင်ဒါကြောင့်သူကပက္ခန္ဒနာဝေဒကလို့ခေါ်တယ်ခொနကဝိပဿနာညာကပရိစ္ဆာကဝေဒကမဲ့ညာကပက္ခန္ဒနာဝေဒကအဲ့ဒီဝိပဿနာညာ နဲ့မဲ့ညာပြည့်စုံအောင်조사အထုတ်နေတဲ့သဘောကိုပရိစ္ဆာကပฏิနေတကအနုပါတိလို့ဒီလိုခေါ်ပါတယ်နော်ဒါကြောင့်ပฏิနေတကအနုပါတိပฏิနေတကသဘောကိုအဖမ်းမအထထရှုလေရှိသည်ဖြစ်ပေနောက်တနည်းအနေဖြင့်ပฏิနေတကအနုပါတိသင်္ခါရတရားတို့ဘင်းကိုဘင်းကိုအဖမ်းမအထထရှုလေရှိသည်ဖြစ်ပေ အတ္တသိတံမိဝင်လေကိုဖြစ်စဉ်ဤတိဤသို့တိခတိကြည်ပတ္တသိတံမိထွက်လေကိုဖြစ်စဉ်ဤတိဤသို့တိခတိကြည်ဤလိုလည်းပြည့်တယ်ဒါဝိပဿနာပဲအဲ့ဒီသင်္ခါရတရားတို့ရဲ့ဘင်းကိုအဖမ်းမထထရှုနေတဲ့အချိန်ခါမှာကိလေသာတွေကိုသင်္ခါအဖြစ်စွန့်ပြီးတော့သူကလည်းနိဗ္ဗာန်ဘက်ကိုတာစုပြီးပြေးနေတာပဲနိဗ္ဗာန်ဘက်ကိုသေလွတ်ထားတဲ့စိတ်ရှိနေတယ်နော်နောက်တစ်ခုမဲ့ညာခိုင်ကြတော့ပฏิနေတကံ
ပါဒသိဒ္ဓမိဖက်လေကိုဖြစ်เสียရင်ဣတိဣတော်တိခတိခြင်းဤကိလေသာတွေကိုသူကတော့သူ့အစင်းနဲ့သူအကျုံးမဲ့စွန့်လိုက်စွန့်ပြီးတော့မှနိဗ္ဗာန်ဘက်ကိုပြေးဝင်တယ်ပြေးဝင်တဲ့အတွက်ကြောင့်ဒီမဉ္ဇဏ်ကိုပရိနိဒေကလို့ခေါ်ပါတယ်အဲ့ဒီပရိနိဒေကဖြစ်တဲ့မဉ္ဇဏ်ရဲ့အာယုန်နိဗ္ဗာန်ကိုအဖမ်းမှန်ထက်တန်ရှုပြီးတော့နေတာပဲเนาะအဲ့ဒါဖလာဓမ္မဘက်ကကူးသွားပြီပေါ
ကနဘတ်တကအနိစ္စအနုပ္ပတိအနိစ္စလို့အဖမှန်ထပ်ထပ်ရှုတယ်နံပါတ်နှစ်ကြတော့ဝိရာကအနုပ္ပတိဝိရာကတဘောကိုအဖမှန်ထပ်ထပ်ရှုတယ်နံပါတ်သုံးကနိရောဓအနုပ္ပတိနိရောဓတဘောကိုအဖမှန်ထပ်ထပ်ရှုတယ်နံပါတ်လေးကပရိနိဒ္ဓကအနုပ္ပတိပရိနိဒ္ဓကတဘောကိုအဖမှန်ထပ်ထပ်ရှုတယ်ဒါအနိစ္စလို့ရှုတာကလည်းဒီခန္ဓာ၅ပါးကိုပဲအနိစ္စလို့ရှုနေတာပါခန္ဓာ၅ပါးတို့ရဲ့ အနိစ္စတဘောကိုရှုပါသုံးသပ်ပြီးတော့အသက်ရှုနေစမ်းပါလို့ဒီလိုခင်ဗျားကအသက်ရှုတတ်အောင်သင်ပေးနေတာနော်နောက်နံပါတ်နှစ်ကြတော့အဲ့ဒီလိုအသက်ရှုတဲ့အပိုင်းမှာအနိစ္စလို့ရှုတဲ့အပိုင်းပိုင်းတော့ဒုက္ခနဲ့တက်တယ်အကျုံးဝင်သွားပါတယ်နော်ဝိရာကနုပ္ပတိကြတော့အဲ့ဒီလိုဝိပဿနာရှုတဲ့အပိုင်းမှာသင်္ခါရတရားတို့ရဲ့အပြည့်ဘင်ကိုမြင်အောင်နှလုံးသွင်းပြီးတော့အသက်ရှုနေပါဆိုပြီးဒီလိုလဲ
ရာဂရဲ့ချုပ်ရနိဗ္ဗာန်ကိုအာယုံယူပြီးတော့ဖမ္မန်ထတဲ့အသက်ရှင်နေသမ်းပါလို့ဒီလိုအသက်ရှင်ဖို့နည်းစနစ်တွေပေါ့သင်ပေးနေတာပဲနော်နိရောဓအနုပါတိနဲ့ပြိနေတဲ့ကအနုပါတိကလည်းပုံစံတူပါပဲနော်ဒါကြောင့်ပေါင်းလိုက်မယ်ဆိုလို့ရှိရင်တော့ဒီသတုဒ္ဓသတုဒ္ဓက
ธรรมานุปัตตนะตติปัฏฐานิอัสสัมภิอัญญัสสาภยาติอัตตะชุภงนี้สนิทโกญญ์จักปัตตะปิณีเลยอารมณ์ป้องไล่มั้ยสรุปจริงสะดุกะ อัตตชุภงนี้สนิทโกญัสสาภยาญญ์จักปัตตะปิณีบาระเนาะถ้าเจ้าดีอัตตชุภงนี้สนิทเดียวก็จิ้มเลยส่วนยังไม่มีกูก็มีมีลุละกูกูเนี่ยไม่คนทุโลยะบาระงาดิพระญาติเนี่ยอโลรจะอันใดอัตตชุระปิบีนะโลกว่ากูไม่โลไม่อยากให้มึงนะอยากให้เนาะเกณฑ์ก็มีที่สรุปก็เลิกกูก็รอปิดทวบีที่สรุปก็เลิกกูที่อะไรทั้งหมดก็ขอได้สรุปก็ผิดดอกที่สรุปก็เลิกกูเนี่ยไม่มีหรอกก็ ကျေစံပြီးတဲ့စဉ်စနစ်တကျအဝင်ခွင့်ကျကျင့်ကြံကြိုးကိုဘာများအထောက်ချင်းနေဆိုလို့ရှိရင်တော့ဘယ်လိုကျင့်ရမလဲကျင့်စဉ်နေအသေးစိတ်ပြောဖို့လိုအပ်လာတယ်နော်အဲ့တော့ကျင့်စဉ်နေအသေးစိတ်ကျင့်ဖို့နည်းစနစ်နဲ့ဖတ်တဲ့ပြီးတော့ဝိသုဒ္ဓိမေအထက်ကရာကတော့တော်တော်လေးပြည့်ပြည့်စုံစုံညွှန်ကြားပြတာထားပါတယ်နော်အဲ့ဒီအထက်ကရာကိုနည်းမိပြီးတော့ကျင့်စဉ်ကိုနည်းနည်းလေးတက်နိုင်တယ်လို့
ဒီတဲ့ခံလေးကနေစပြောမှာသဘောပေါက်နော်ဣဒဗေခဝေဘေခုအရိညာကတောဝါရုခမူလကတောဝါသုံးညာဂါရကတောဝါနိတိတေဒီပါလင်ကအဘုဇိတ်တောဝါဥဇုံကာယံပဏိတာယပရိမုခံတတိဥပ္ပတ္ထပိတောဝါဘောန္တတောဝါအတ္တတတိတတောဝါပတ္တတတိဒီတဲ့ခံလေးပဲနော်အာနာပါနကိုဒီတဲ့ပေးထားတယ်ဘာပြောလဲ ဒီသန္တာတော်မှာယောဂီယဟန်တော်တစ်ပါးကအရိညာဂတ္တတောကိုဖြစ်စေရုခမူလဂတ္တသူပယင်ကိုပဲဖြစ်စေသုံးညာဂရဂတ္တစိညာတောကြောင့်တောင်ကြောင့်တစ်ခုကိုပဲဖြစ်စေပထမသင်္ခါရဘာဖြစ်လို့အဲ့ဒီတောကြောင့်တောင်ကြောင့်နေကိုမြတ်စွာဘုရားသင်္ခတ်ဖို့အမိရှိရတယ်လို့မင်းတော့အထက်ကရာဆရာတော်ကနည်းနည်းလေးရှင်းပြထားပါနော်အထဝရတ္တမအိဒံကမထာနာပပိတိ မုဒ္ဓဗုဒ္ဓံသဗ္ဗညောဗုဒ္ဓပိစေကဗုဒ္ဓဗုဒ္ဓသဝကနာဝိသေသတိကမတိဋ္ဌဓမ္မသုခဝိဟာရပဋ္ဌာနာအာနာပါနာတတိကမထာနံအိခိပုရိသဟတိအတ္တတိတတ္တသမဂူလံကမ္မန္တအပရိစေစိတ်တောဝါနသူကရံဘဝေတုတတ္တကန္တကတာဇာနတာဘာပြောထားလဲအထဝနောင်တဏိသောကယတ္တမအကျင့်အကြောင်းကြောင့် ကမ္မထာနာပပိရိကမ္မထာအထုအပြားတွင်ဗုဒ္ဓဗုဒ္ဓဥထိတ်တဲ့ဖွယ်ဖြစ်ဖြစ်သောကမ္မထာ40ထဲမှာကြီးလိုက်လို့ရှိရင်ဒီကမ္မထာသည်ဥထိတ်နဲ့သိတူတယ်ထိတ်ဆုံးကနေတယ်ဒါသူပြောခြင်းနော်ဗုဒ္ဓဗုဒ္ဓဥထိတ်တဲ့ဖွယ်ဖြစ်ဖြစ်သောဗုဒ္ဓသဗ္ဗဗုဒ္ဓပိစေကဗုဒ္ဓဗုဒ္ဓသဝကနာအလုံးစုံသောတမန်တံဗုဒ္ဓဖျားအချို့အချို့သောပိစေကဗုဒ္ဓဖျား အကျိုးအချို့သောဗုဒ္ဓတာဝကတို့ဤဝိသေသဓိကမဋ္ဌဓမ္မသုခဝိဟာရပဋ္ဌာနာမဉ္ဇဏ်ဖုန်ညာနိဗ္ဗာန်ဆိုတဲ့တရားတို့တရားမြတ်ကိုယာကြည့်ဤမျက်မှောက်သောကိုယ်ဤအဖြစ်နဲ့ချမ်းသာစွာနေရာကြည့်ဤမိစွာသောအကြောင်းဖြစ်ဖြစ်သောမဉ္ဇဏ်ဖုန်ညာဆိုတဲ့နိဗ္ဗာန်ဆိုတဲ့တရားတို့တရားမြတ်ကိုရဖို့ရန်လဲမိစွာသောအကြောင်းတစ်ခုဖြစ် မြတ်မောဘုရားမှာချမ်းချမ်းသာသာနေခြင်းနဲ့ဆိုလို့ရှိရင်မြတ်မောဘုရားမှာဒိဋ္ဌဓမ္မသုခဝိဟာရချမ်းသာစွာနေဖို့ရန်လဲဤစွာသောအကြောင်းတစ်ခုဖြစ်တယ်အာနာပါနကိုအောင်မြင်မြင်အထောက်ထားတဲ့တက္ကိရိတွေများနည်းနည်းနားလည်လိမ့်မယ်အောင်မြင်မှုရရှိသွားလို့နိုင်နေလာပြီဆိုလို့ရှိရင်ထိုင်လိုက်တဲ့တမိနေနှမိနေအတွင်းမှာချမ်းသာတဲ့နေရာလေးဇံပေါ့နော်ပရမဇန်ဒုတိယဇန်တတိယဇန်သတုတ္တဇန်စားတဲ့ဒီ
ဤသို့အကြောင်းတစ်ခုဖြစ်တယ်လို့ဒီလိုဝိသေသနာမှတ်ထားဝိသေသာဒီကမ္မဒိဋ္ဌာဓမ္မသုခဝိဟာရဝဒဌာနမေညာဘုံညာနိဗ္ဗာန်ဆိုတဲ့တရားတို့တရားမြတ်ကိုအရာကြီးဤစွာသောအကြောင်းမြင့်မောက်သောဘဝ၌ခဏံသာသနေယချင်းဤအနီးစွာသောအကြောင်းဖြစ်ဖြစ်သောဣဒံအာနာပါနာတတိကမ္မဌာနဤအာနာပါနာတတိကမ္မဌာန်ကို ဣတိပုရိသဟတိအာသာတိတတ္တသမဂုဏံအမျိုးသမီးတံအမျိုးသားတံသင်္သာမြင့်တာအစရှိသည်တို့ဖြင့်ကျွမ်းသော
Kamandan yuani jango abrese dua mason lo muwe. Bawe dong buamnya adho jengga na dugara malwe guwe. Bapilu le. Katama abe jang jang ni hu muka zanada zan i. Zanada zan i tada ganda gada adan di hu to su nyong kalau si di apsi jang di. Zan i ni zon su nyong pale lo me. Adan me. Adan de kuku ka ni nao shi ni me selo jen di zan ga cha chen shi yo jang doa hai ni ta po si. Tanya di zan li kain ga yi ya si ye tomo kain ga yi. Di dan yi adwe. Mahalo an di dele. Adan de se mu si bu. Loni re, tanjau yogi re, di madia kaini achenka. Adho dhabi, di adwe madia duga, thayne vizin da duga, sukabhyo re, luk shambu mga unga, tekaone, no? No, di dhaga gale, nekin suin da puen hapare, kunyara, achen lega, paito, paipare, chen, jatana jang, paiyara, dhabi ne, agaunzong sene garo, tanjau kholle viso yin, akonu, ya on joza le, กิสัพจิงเฮาก็ตนายิกั่วอฉิ่งไปถ่าเราเว้ยลีนายิกั่วนี่งานายิกั่วที่อฉิ่งไปถ่าเราไอ้ตนายิกั่วอึดมากิสัพก็ปี้ออกน่ะขะเมียนๆลุกไปแล้วโจติมิดีน้ํามาลั้นจอกล่ะนี่ต้มหมดแท้วินญินแล้ววินญินนี่ตาญังข้องไปสรแล้วเนี่ยดีมาส่งมีสรุปสินเนาะอารมณ์ทันญาญินแล้วก็กรอบเดียวบี้เดียวบี้เดียววินเนี่ยปฏิธานะไม่ใช่หรอกไม่ใช่ผู้สรยินดีตะกาตามาจ้างยาได้ไอ้ด้วยดีสมาธิดีตลอดเลย ဖြစ်မြန်နေဒါကြောင့်နည်းနည်းလေးတွေ့နေတွေ့ငတ်ကြကြပါအချိန်တန်ကြောင်းခေါက်လိုက်တာနဲ့ဒီနောက်မှာကပ်ပြီးတီးရှိနေအောင်ကြိုးစားကြပါလို့တိုက်တွန်းပါတယ်နော်ဘာဖြစ်လို့လဲဒီထဲမှာတမာတိလေးတွေကရင့်ကျက်တဲ့ပုဂ္ဂိုလ်ပါလို့နုနုနည်းနည်းလေးနည်းနည်းမှအထိမခံရှင်မခံဆိုတဲ့ပုံစံမျိုးနဲ့တရားအထုံနေရတဲ့ပုဂ္ဂိုလ်တွေလည်းတော်တော်များများပါကြပါတယ်တမာတိမဖြစ်နိုင်တဲ့ပုဂ္ဂိုလ်တွ
ြစ်သွားတယ်နော်ဒါကြောင့်ဒီအာနာပါနသတိကမ္မထံဆိုတာကတော့အမျိုးသမီးတန်နေအမျိုးသားတန်နေသင်္ဏနေမြင်တန်နေစသည်ဖြင့်ရောပြောနေတဲ့ယောနီကြောင့်ကိုမစွန့်လို့ဖဲနေဘွားများအထုတ်ဖို့ဆိုတာကတော့ဘယ်လိုမှမလွယ်နိုင်ဘူးနော်အာဂမငေပါဏအရိညေသူကရံယောဂဝသေနဣဒံကမဌာဏပရိခေတဝါအာနာပါဏသတ္တိဇာဏနိဖတိတဝတရေဝပါဒကံကတဝသင်္ခါရေသမ္မသိတဝအေကဖလံအရဟတံသမ္ပါဘူနိဒုံတသမတအနုတသမတအနုရူပသေနသဏ္ဍထတိနောဘဂဝါအရိညာကတောဝါတိအာတိမဟာပါဏသင်္စေအဖင်တော်ကအာဂမကိယောနှင့်မနီးသောအရိညေတော်၌ယောဂဝဆရိဏယောဂဝဆရယဟန္တိဣဒံကမထာဏံဤအာနာပါနာကမထံကိုပရိခိတောဝသိစီ၍အာနာပါနာသရုတ်တိဇာနာအာနာပါနာနှင့်အာယုံကြည်သောသရုတ်တဇံကိုနိဗ္ဗာန်တောဝဖြစ်စီ၍တေဝါထောအာနာပါနာသရုတ်တဇံကိုပင်ပါရကံဝိပဒနာရဲ့အခြေပါရကကိုကတ္တဝါပြု၍ပါဒကအခြေတော့ပေါ့အကကရှိတာဒါတည့်ရစကလုံးရဲ့အဓိပ္ပာယ်ပဲခြေတော့ရှိတယ်ဝိပဿနာမှာခြေတော့မရှိလို့ခြေတော့ကလေးရှိလာအောင်ခြေတော့တက်ပေးတာပဲဒီဇာနီအထုတ်တယ်နော်တော်တော်ဒီနေရာမှာတော့ဒီလိုမဆိုလိုပါဘူးဆိုလိုတာကပါလေပါထကကအကြောင်းရင်းပေါ့နော်ဝိပဿနာရဲ့အခြေခံအကြောင်းရင်းဖြစ်နေတဲ့သင်္ခါရတရားတွေကိုဝိပဿနာဝအာနာပါနာသရုပ်ထေဇာဏထောအာနာပါနာသရုပ်ထဇံကိုပင်ပါထကံဝိပဿနာရဲ့အခြေပါရကကိုကတ္တဝပြုပြီသင်္ခါရတေဘူမကသင်္ခါရတရားတို့ကိုသမ္မသိတ္တဝအနိစ္စဒုက္ခအနတ္တလက္ခဏာယေသုံးတန်တင်္ဃရှုပွားသုံးသတ္တိဖြစ်၍အခါဖလံအမြတ်ဆုံးဟောဟုခေါ်ဆိုအပ်တဲ့အရတ္တအရတ္တဘုဒ္ဓသဗ္ဗဘူညတော်ရောက်ရှိအံတော်ခါတောကရံလောကုလဘေ၏လူသူမနည်းတဲ့တော်တဲ့သွားတော်တဲ့သွားပြီးတော့အထုတ်လိုက်မယ်ဆိုရင်တဲ့အတန်ဒီဟူသောညှောင့်ကအနှောက်ယှက်မခံရတဲ့အတွက်သိစိတ်မှုကိုရရှိတဲ့အတွက်ထိုပုဂ္ဂိုလ်သမာဓိခံမြန်မြန်ဖြစ်မယ်။ဖြစ်လိုက်တဲ့အချိန်ခါမှာဒီအာနာပါနသမာဓိကိုအခြေခံပြီးတော့သရုတ်တာသမာဓိဆိုင်အောင်ပွား။ထိုသရုတ်တာသမာဓိကိုဝိပဿနာရဲ့အခြေပါရကအဖြစ်နဲ့ထူထောင်ပြီးတဲ့အခါဒီဘုမကသင်္ခါရလို့ခေါ်ဆိုအပ်တဲ့30ဘုံအတွင်းမှာတည်ရှိနေတဲ့ယုံနာဓမ္မသင်္ခါရတရားတွေကိုအနိစ္စဒုက္ခအနတ္တလက္ခဏာရဲ့သုံးတန်တင်ပြီးရှုပွားသုံးတန်ခဲ့ရင်အသာဆုံးအမြတ်ဆုံးလို့ခေါ်ဆိုအပ်တဲ့အရတ္ထဖို့တိုင်အောင်ရယူနိုင်ပါတယ်။ဒါကြောင့်မြတ်စွာဘုရားကအာနာပါနကမ္မထပွားများအထုံးမဲ့ယောဂဝသရယဟန်တော်များကိုလျော်လျောက်ပတ်တဲ့နေရာဌာနဒေသကိုညွှန်ကြားပြသတော်မူလိုတဲ့အတွက်
Ida bekhwe bekhwe arinya gadawa roga mula gadawa donya gara gadawa niti dedi palingga abu zedawa udongkanya benidaya. Peri mukha tadi ubadha bedawa do tadawa adadadi tadawa badadadi. Oh, diluho ni. Arinya gada dogu doha. Roga mula gada dubayin dubayin. Oh, doya. Donya gara gada senyine diniha gu doya me. Senyine donyong donyong dikukubo, no? ဒီချက်နဲ့ပတ်သက်ပြီးတော့ဥဒ္ဒုံသုံးပါးနဲ့လေယောညီနေတဲ့ကျောင်းတွေကိုမြတ်စွာဘုရားကဒီမှာညွှန်ကြားနေတာပါဆိုပြီးတော့ဝိသုဏိမေမဟာဒီကဆရာတော်ကစေဝင်သားစရာလေးဖွင့်ထားတယ်နော်ဒီမာဒီဥဒ္ဒုတ္တယတသေမာဒီဓာတုတ္တယတမောဟာဒီသတိမောဟာဒီသတိယတရားသာဇအနုကူလံဆိုပြီးတော့ဒီလိုဖွင့်ထားပါတယ်ဥဒ္ဒုံဒီနံပါတ်ကိုမြတ်စွာဘုရားကကျောင်းသုံးခုညွှန်ကြားထားတယ်နံပါတ်တစ်ကအရိညာတော် နံပါတ်နှစ်ကရုခမူလသိပင်းနံပါတ်သုံးကြတော့သုံးညာခါရဆင့်ညီနဲ့ကြောင်းလေးတစ်ခုခုပေါ့နော်အဲ့ဒီတော့အဲ့ဒီသုံးခုထဲမှာတထာဟိဂိမ္မကာလေးစအရိညာအနုကူလံဟောလွေရာတိဆိုလို့ရှိရင်တောနဲ့တောတယ်လွေရာတိကြိုက်ရင်တောအုပ်တစ်ခုခုရွေးချယ်ပြီးအထုပါဣမန္တေရုခမူလံထောင်းရာတိတစ်ခုဖြစ်ခဲ့မယ်ဆိုရင်တော့သိပင်းရင်တပင်အောက်က တရားအထုတ်ကိုလျော်တယ်နော်ဝဒကလည်းသုံးညာကရမိုးဥဒုဖြစ်ခဲ့မယ်ဆိုလို့ရှိရင်တော့အမိုးအကာရှိတဲ့စိတ်ငြိမ့်တဲ့ကြောင်းလေးကလျော်လျော့ပတ်တယ်ဒါဥဒုသုံးပါးနဲ့လျော်ညီးတဲ့ကြောင်းသုံးမျိုးကိုပြသခြင်းကညွှန်ကြားတာတစ်ချက်နောက်တစ်ခုမေမာဓာတုကသတေမပတကိပကတိကသအရိညာသလိထူပြောတဲ့ပုဂ္ဂိုလ်ဆိုလို့ရှိရင်တော့တောနဲ့တောတယ်မိမိပါ ဝိတိကျေလေသလိပ်ဆိုပြီးတော့ယောဂဖြစ်ကြောင်းတရားတွေရှိတဲ့အနေကနော်မေမဓာတုကသလိထူပြောနေတဲ့ပုဂ္ဂိုလ်ကတော့နဲ့တော်တယ်တူတယ်တော်ကြောင်းနဲ့တော့တော်နဲ့သိတော်တယ်ပိဋ္ဌာဓာတုကသောရုခအမူလံပြီးကြီးဖောက်ပြန်ပြည့်စည်တဲ့နော်ပုဂ္ဂိုလ်ဖြစ်ခဲ့မယ်ဆိုရင်တော့သူပြင်းဒီဟုသောကြောင်းနဲ့တော်တယ်ဝါဒဓာတုကသသုညာကာရအနုကူလံလေးဓာတ်ဖောက်ပြန်ပြည့်စည်တယ် ဝါယောဓဖောက်ပြန်ပြည့်စည်နေတယ်ပုဂ္ဂိုလ်ဖြစ်ခဲ့တဲ့သုညာကာရဆင့်ကျင်တဲ့တောကြောင့်တောကြောင့်လေးနဲ့လျော်လျော့ပတ်တယ်နော်နောက်တစ်ခုဇယိုက်ဘက်ကလက်ပြောရင်မောဟစရိတ္တအရိညာမောဟဇယိုက်သိထူပြောနေတဲ့ပုဂ္ဂိုလ်ကတော့မှသွားပြီးအထုပါတယ်ဒေါသစရိတ္တရုခအမူလံဒေါသဇယိုက်သိထူပြောနေတဲ့ပုဂ္ဂိုလ်ကတော့သူပင်ရင်မှသွားပြီးအထုပါတယ်သူနဲ့လျော်တယ်ရာဂစရိတ္တသုညာကာရအနုကူလံ ရာဂဇိုက်ထူပြောတဲ့ပုဂ္ဂိုလ်ကြတော့သုညာကာရဆင့်ကျင်တဲ့ကြောင်းအိယာနေရာလေးနဲ့လျော်လျော့ပတ်တယ်။ဒါကြောင့်အလုံးခြုံကြည့်လိုက်ရင်တော့မြတ်စွာဘုရားကသိစိတ်တဲ့နေရာလေးကိုရှင်းစွာညွှန်ကြားပေးတယ်နော်။အဲဒီလိုညွှန်ကြားလိုက်တဲ့အချိန်ခါမှာဤကမ္မထာမှာသူကမြတ်စွာဘုရားကထိုင်ပုံလေးပါနီးစနစ်ပေးထားတယ်နော်။ထိုင်ပုံလေးနီးစနစ်ပေးထားတာက ပလင်ကအဘုဇိတ်တဝဥဆုံးကံယပဏိထာယဆိုပြီးဒီထိုင်မုံကိုနိစနစ်ပေးထားတယ်နော်အဲဒီတော့ထိုင်တဲ့အချိန်ခါမှာဒီမလင်ကိုထိုင်ရမယ်အထံပိုင်းခန္ဓာကိုယ်ကိုလည်းခပ်ဖြောင်းဖြောင်းထိုင်ရမယ်ဆိုပြီးဒီစနစ်ပေးထားတယ်နော်အဲဒီတော့ပေးတဲ့ခါမှာထိုင်ရမယ်နေရာကတော့ခေါင်းကသုံးမျိုးမြတ်စွာဘုရားသတ်မှတ်ပေးတယ်သို့တော့အထက်ကရာဆရာကနောက်တစ်ခုမြတ်စွာဘုရားရဲ့အကြောင်းနဲ့ပတ်သက်ပြီ
ตัวยะถาวุฒิวิสัสสริยะนกระภูมิบัตติตวะตุตุอุปัมปริเขตวะเอธะนกรัมมาเปฐะติอุปัฏฐิตติมีจันอัตตัตตะเสียจิตุกะญุเตลောက်เตเนียตะคู่ตื่บิสุโลชิงก้องสาสุสันชินญ์ญ์ปิเดอะฉิงคาจะรอมาเอธะนกรัมมาเปฐะดีเนียมามุเตบาสุบิรตุกะติติชาจาจะจะนะนะชุนจะเปนะตุฐินาสันนกระเนธิติอะราสะกุละโดมหาตักกะรันละเปติ မြို့တယ်လိုက်လို့ချမ်းချမ်းသာသာနဲ့မြို့ကြီးပြီးသွားပြီပြီးသွားပြီဆိုလို့ရှိရင်တော့တန်းပြီးအုပ်ချုပ်နေတဲ့မြို့လုပ်တဲ့ပုဂ္ဂိုလ်ထမ်းမှကြီးစွာသောဆုလတ်တွေကိုရရှိတယ်အောင်းမိမင်းနဲ့မြို့ကြီးတယ်လို့ပြီးသွားလို့နော်အဲ့ဒီပုံစံအတိုင်းပဲမြတ်စွာဘုရားကလည်းယောဂဝဆရာယဟန်တော်တွေနဲ့တင့်တော်တဲ့เจ้าအိယာနေရာကိုစုစမ်းဆင်ခြင်ပြီးတော့
Ita kemudahan nuyosi tabani ubah di dari kemudahan raga di niama aduare sebetulnya sebagai nyonya penila. Mienya ada siapa tidak siapa di niat itu, no? Tulai dua bahfila, di luar nyonya lagi dua bahfila. Tada tada kemudahan nuyosi na yogi na kemena rade bade. Nama tamu doa tada bagawadi mahandan takaran lebadi. Pian nyonya jadi sosong barang mure ada aduare dia kama. I yogi yang kalau pihak yang nyonjaje ada dua macam ini lain nabi atau lain dia ada se ada yang ada buku saya dua bi solusi dihan atau belum kita amne nama tamu dua wada dua bagawa oh di pihak yang dekat nama tamu dua pihak yang bersubiro pihak yang ko aji aja yudi leza bi buzo grore sekali bermula ula polai pihak yang bagal yudi leza kaya dek tapori polai no saja. Nyazwa piyadi, miyajan adane dure, siyajinye dulu. Yehandiya bwamya ato taite, anabana kamatan bwamya ato taite, niyari go miyazwa piyas nyuja bini je. Kete, nauta ni garo. Ayambana bego di bidri dodi osari, yehane, dutine teki ure, jadilu le korobor, no? Jaro dito sore darwari ga, lagone go pano me sulosino palogle. เนี่ยชงชูดะเดเนี่ยมาป้องพี่รอแล้วพันธะต้มหอกตอชงเนี่ยชูดะเดเนี่ยก็ซ่อมพี่รอแล้วพันธะต้มหอกตองชูดะเดตองชัยวันชุบทุเดเนี่ยริก็ต่อแล้วซ่อมพี่รอพันธะเดป้องพี่รอพันธะเนาะไอ้ปุ้งซะอันใดแม้โหดะเนาะดิตานาโดมายะหันโดตะบากะแล้วคุณน่ะก็โดมาผิดเสตุปิยมาผิดเสเสญญีเนี่ยจองอัญญะมาไปผิดเสกรรมฐานเนี่ยป้อมเหมอัธุกะแม้สมมุติ အစဉ်အတိုင်းညဉ့်ကြံကြောက်ကိုဗမာအထုကတော်တောတပတိမညာဖုံညာတင်္ဂတကမိမညာဖုံညာအနာဂမိမညာဖုံညာရထမညာဖုံညာဆိုတဲ့ဒီမညာဖုံညာနေကိုအစဉ်စဉ်ရယူနိုင်တယ်ဆိုတာရှိပါဖြစ်လို့လေနေရာကဥပနိဒိယသတိနဲ့လေပြုပြုပင်နေတယ်ဟုတ်တယ်မလားဒါကြောင့်ယထာပိဒီပိကောနာမနိလိယိတဝါကနာတိမိကေတထေဝယံဗုဒ္ဓဗုဒ္ဓယုဒ္ဓယောဂောဝိပတကော ရိညာပဝိသိတဝါနာကနာတိဖလအမုဒ္ဓမံဒီပိကောနာမတောမင်းသိမြည်တိကနိလယိတဝါပေါအောင်၍မိခေသတ္တမေတောကိုကနတိယထာဖန်ယူတကဲ့သို့တထေဝါထုတ်တူတလင်ဗုဒ္ဓဗုဒ္ဓဖျားရှင်ဤသာရသမီးတော်ဖြစ်သောယုဒယောဂောအထုအသောသမထဝိပဒနာလုံးတော်ဝရိယရှိသောဝိပဒကောဝိပဒနာကိုအဖမ်းမအထပ်တာရှိလေရှိသောအယံဘိက္ခုဤဟန်သည် ရိညာတော်သောပါဝိသိတဝါနာဝင်ရောက်သည့်ဖြစ်၍ဥဒ္ဓမံအမြတ်ဆုံးဖြစ်သောဖလံအရဟတဖို့ကိုကနာတိရယူနိုင်ပေ၏။ဒါကြောင့်ဥဒ္ဓေတို့တောကြောင့်တောင်ကြောင့်ဆိုတာကသမထဝိပဿနာဘာဝနာကမ္မထံစီးပြင်းခြင်းနဲ့ပုဂ္ဂိုလ်ဒီအတွက်တင့်တော်တဲ့နေရာတစ်ခုအဖြစ်နဲ့ဘုရားရှင်ချီးမွမ်းထားတော်မူလား။ချီးမွမ်းထားတယ်ချီးမွမ်းထားတယ်တောကြောင့်တောင်ကြောင့်သိပြီးတော့အထင်သေးဖို့မကောင်းဘူးနော်။က
Yalu tai mi silo jino. Tai bain gogo ka chong yong tai ame. O bain goga kui tai ame. Timling kui tai ame. Papilo di tai bain gogo chong yong tai ame. Surane pata biro. Tai gara zero ga kui tai ame. Uzungaya bani daya di ubri madri ra uzugan tapi dawa. Antaranda bedi gane ge godia godem bedi badi dawa. Antaranda bedi gane ga. Ima ayo lele sekelele ku yedwa jiye no. Sashiku shire lu takagara dhamma pi. No? Ari sashiku do ayo li wadi ka. Ka ne kyoma. No? Daku ne daku ga aga ayo ga. Ngayo zonpi ga yin abo ga ayo ga. Ngayo jokwe dhubo ne singa singa dini jay. Ari dini re ayo sekelele ga. Brao jile lu me ye. Sashiku shire. Sashiku shire chingha jaro. Ayo daku ye azon ne ayo daku ye azon ku dere li jao. Pyong pyong ye. ထိုင်ထားရတယ်။ဖြောင်းဖြောင်းမထိုင်မဲနဲ့ခွေလိုက်မယ်ဆိုရင်အယိုးရဲ့အောက်ကမြို့ဆောင်နဲ့တူတဲ့အယိုးရဲ့ခွေထဲမှာအဘောကမြို့ကျွေးနဲ့တူတဲ့အယိုးကတဲ့တယ်မကြတဲ့အတွက်အယိုးချင်းသွားပြီးပုတ်နေရင်ဘာဖြစ်လဲ။နာကျင်တဲ့ဝေဒနာတွေပေါ်လာမယ်နော်။အကယ်၍ယေဟွေညီနေသည့်တန်တာသမ္မာမန္တနှာရုဏိနဗနာမန္တိဖြောင်းဖြောင်းထားမယ်ဆိုလို့ရှိရင် Ayeri adari ajorhiga, eri ayore ma wimbi, nyabi, gabi,
ไม่รู้ไม่หยุดดอกเนาะอถาตายาเตตังปณัมมณะปิสยาคณีคณีเวรณะอุปปิสิยังดานาอุปปิสันติอะไรคุยบีทั้งแม่หยุดบีทั้งแม่สิรุจีเนาะคุยจิญญูจิญดีหูดออจองจอกอโยริกะอโยจิญจิญแม่ต้องหมออโยนักกูจำมาอะตากะวิญญะปิรอจิขันญะแม่อโจริกะวิญญะปิอจิขันแม่สุยิงบ่ผิดมะคณีคณีเวรณะอุปปิสิยังคณะเนี่ยคณะได้มาสิยะเดตุกขะเวรณะนี่พอละมั้ยถ้าจอก ဖြောင်းမြောင်းထိုင်လိုက်မယ်ဆိုလို့ရှိရင်ဒါနဥပ္ပဇ္ဇံဒီအဲ့ဒီဝေဒနာတွေမပေါ်တော့ဘူးဒါကြောင့်ခက်ဖြောင်းမြောင်းလေးထိုင်မှာဆိုပြီးမြတ်စွာဘုရားနိဗ္ဗာန်နော်ဒါပြည့်ဒီဝေဒနာတွေမပေါ်တဲ့အတွက်ဘာဖြစ်မလဲဒါသူအနုဘေဇမာနာသူစိတ်ဓာတ်ဧကကံဟောဒီကမ္မထာဏနာပရိပရတိဥဒယံဖာတိင္ကိသတိအဲ့ဒီဝေဒနာဆင်းရဲတဲ့ဒုက္ခဝေဒနာတွေမပေါ်လာခဲ့ဘူးဆိုလို့ရှိရင
Menya punya nipan yadi te'on kumatani dodea jika jiwa jindo yoki dwanai ne bilo kwenta. No? Tanya uzeno taimi selo jeno di anabana ato de bogo di baluam le. Khasana tabi te'a. Anabana kumatani nasuram hobabu kumatan alumwa di bongsa antaimbe lai naya bari. No? Gogo kampyo mio li tajin di jati tain tain ne suan a si. Okay. Taimi ro baluam le. Pari mukhandade upa tabi dawa. Mimi bawanya ame, kemudahnya di ni ama anabana kini bi. Ari anabana lo khusus ada, wili tuli abahne tadi ubah tapi dua tadi segelin sesu biro, kawa, no? Tadi lego sesu bi kata, ayo, tadi lego sesu kata bi le, entuk belum le. So tadawa ada tadi tadawa pada tadi. Tadawa ada tadi tadu yang ihan di tadawa tadi sidi piwe tali ada tadi wile go pisa i tadawa tadi sidi piwe tadawa tadi sidi piwe tali pada tadi tole go pisa i tadi lina wile go shuba wile go pisa ba tadi lina tole go pisa ba tadi lika biro ada shuzama lo biro ada shuni sini go nyoso biar dembini no. Ayo, bahasa lo dulu mi, bahwa begitu yang ni dari dua yang satu dari ubat tapi dua, dan dari awi zahan do tado iwa ada dari tado wa pada dari dia naga guna naga juga dari temling gue tanya kapan yang ni, tanya mereka, yang satu dari ubat tapi dua, yang satu itu lihat dari yang dari ko ubat tapi dua, kemarin tu sesuatu di sini sesuai, mimi bawa mi ada, mana mana kemarin abahnya dari ko sesuatu sesuai, sesuai biro. Dan tadi awizahan do dan tadi itu tadi go anabana tadi go awizahan do mungkin tu dipiwe. Lado ewa tadi si dipiwe dale ada tadi wile go pisai. Lado ewa tadi si dipiwe dale pada tadi wile go pisai. Lado gari hodi tadi si dipiwe bilu le si di hodi pi. Lado gari tadi si dipiwe bilu le si di hodi pi ini itu dan hodi solowe i. Adalah siunjen sunda lengan yang kau tadi si biru tadi lu ni balu bilu solowe ada, no? Kaja. Hari mah tadi si fongnya pada biru. Ujanu, beri dah mirah me balik dosa me nanti aku nasi lima belu hot hadre. Padi daya agare hita do gari hodi. Tadi si dia sura, dosa enam jodoh aci yang dosa tadi si ni dah. Dali biar agar jangan si fah, no? Hita doa ada tadi, hita doa pada tadi kan. Tadi mian melu biar lu yang pilih bok dah lulu pemalu lulu biar. Jadi tadi mian apa gua? Tadi gua legur ema, tadi mian lah. Takut apa ni? Jibet hara masih. Ini kek mara, ari tadi mian aku takut apa ni? Jibet ni lu dali gua dengan biar apa? Tadi mian lah sura, bebo mami mian melu mian. Padi daya agari hita dogari hodi. Iga adada wade nasi dada iga gada awikaba awikiban za baza nado tadi ubadi da hodi. Daya tadi ya dina nyanina da dogari hodi. Iga badada wade na padi nidaga nubadi adada wade na padi nidaga nubadi badada wade na. Sidada iga gada awikiban za nado tadi ubadi da hodi. Daya tadi ya dina nyanina da dogari hodi. Beri dalam jam yang balik dalam khodar. Di khodar jaga bahagia dengan seragam. Kena kat seragam lego sih, no? Seragam lego sih. Nampak di seragam kau beli macam tu jenis pertama kan?
Ashi, Dudiaga, Ado, Dadiaga, Asale, so. Sedutama Padam Bia, Willy Dwelly, Yain, that go on, Yain go on, Kima, so you don't look near Jata. Ari Sedoga, Padama Sedoga, my letter, Legu, a Legu Loma, the Dilu at the Dilu at. Ada William Malay lu ada, Charlie Malay lu ada sura. Sedangkan ada kuma William Malay mio, Charlie Malay mio sura. Kena kupi dalan, sihku. Sedangkan ada kuma sihku yang sura. Sedangkan legu sura, si leli, dongzai nak kupi. Ada dongzai namio longdo acih hari ma agolong tadi ko lu ada tadi ka tu daku lu ibu lu. Ya, tak biasa lah, no. Oh, nasib beda. Nizar lu bapa anda dah julia tadi ma bapa julia ya mula, maya. Ido, wiraga tu boleh ni dekat tu boleh isu le, niroda tu boleh isu le, tadi mabalo, maya, akonon tadi kalu ada. Tunggu, sedoga lego, tunggu ni, nama yodo acinya alu he, tadi mieni bazi, lo dilu piaga ni dan cinta le, no? Kacau. Tadi go maya melu, jogi dekat, tadi maya om belau lejian le, lo maya no, maya dongga jogi dilu, no? Macam, tadi ka di makan tak jiwa. Soan aji demi ya, kaya ga waria, jadi ga waria, lihat cahaya mira dan kaji le, tujuh le, kasar cepat, na? Ngami ni sami ni laga bisu ini, masih one, tiga mira dan dua tangi. Hello masih lo, maga fusu mada aku nega, yedo dani bo, adom view biro, no? Yedo dani le adom biro lo, kado bisu ini lo sini le yedo dani bo, lo le, no? Lo biro jengah jaro ma. Naiwa lawfi se, naiwa lawfi se, terhain terhain dong dah insan ini. Di tadi lega, di anak-anak ayuh nak kan ini, segini mabiru busurama, sedih sendiri ya, no? Sedih sendiri tu, beliau jemput le. Di kawa ada tanda, di kawa ada dami di bazar nadi, di kawa ada tanda, di kawa ada dami di bazar nadi. Di kawa siapa boleh ada tanda, wenye kau fikir di situ, di kawa ada dami di. Jika wulan kofise yuhui pada nadi bapa bapa jadi, jika wajiba muli pada tanda wulan kofise kadisi do, jika pada dami di, jika wulan kofise yuhui pada nadi bapa bapa jadi, asyik, nampak tak, no? Ayo, di ni ama wulan wulan sura ni pada biro, doa antara ni garo, ada ada ko wulan. Ada ada go, di kawa ada ada di kawa ada ada bodi ada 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 di bini kemana wado pada ada di, ada bui bui dana wado di wini segera yang udah wini segera ga, no? Wini segera ga ro, abian tu ada legoro ada ada, adu wini legoro pada ada asobi wini segera ga ro, dohne. Tapi ni doh dah segera ni jadu jomian lah, no? Apa itu leh? Lautan tuan tak dua hari mah. Mewang kat kau dek ingat mah? Cuba kau lihat ni sah, no? Betama abang dera wadah begini kemudi pesa begi bahira wadah tu kuma raja kedua abang dera bui dan dah dalo akhir zani bayar di. Tuh dah antaragari jaro kau lihat sah, no? Ayo, tuh dah antaragani apa? Dauda antagrari gara obri bariya agadhan asen adai malau bhyongyan lare, no? Dauda antagrari abhyana ujano wenlega zare, kvalega no, araga lunghangweme. Weniya antagrari gara bhyonira gara bhafilu lezlu miyeno, konaga shisengu bhyorabe, ami wanwema sabiro, adha chure bhoguhma kvalega zare, nauma wenlega zare. Araja, Lauda antagrani ni, wini antagrani, nani, duro, madu, madu bermula. Ujung ni, longangguin lauda, abai koro, bela luar le. Lauda, longangguin, dah luar. Wini kan disabi lo, atuwa, no? Okay. Jiran di ni ama, siri dua seraga, bahjora le. Ari, siri dua ni badil lo, dah nene lihat kamyar, no? Ya banate dan digara dada, ada na wedi na wedi dapa. Siri dua seraga, vale. Ada nak wadi nak wadi dapa? Acingka jaja kita ni, acingka dulu kita, acingka lagi asam sendiri bah. Tapi, wili dua li acing jaja sendiri dago, sihir. Wili dua li acing joru kita dago, dure dilusuat. Jadi, acing dua seraga, acing jaran ni
chain dora. Ini segala itu titi caca ro makan. Ada benega biora le. Namu ni disanega biora. Pramada disanega bioni ra. Mahu, no? Mahu dah ga udah lo di. Anak bana kematangu. Bu. Mahadri Brana Duda Malay Anabana Baba Sura Amin Miaswabhya Khoda Bari Ari Anabana Baba Miaswabhya Di Brahma Sura Duga Go Udhya Biro Vipadna Shukho Nebo Ngajata Tira Di Anabana Baba Go Lai Atangra Saroga Adija Cheta Bari No Abana Kamadhani Aswamphya Miaswabhya Di Anabana Dari Duda Ma Abana Kamadhani Aswamphya Mahadri Brana Duda Ma Anabana Kamadhani Go Abana Kamadhani Zangamadhani Aswamphya Khojata Bari Lo Adija Cheta Bari Sulungkan orang zalanga holi dah. Zalanga holi dah tinggal jero di. Anak bana zalang di. Pinjau ko ayam yubi shua adalah Brahma ko ayam yushua adalah lumi. Anak bana lo khusu ada. Pinjau lego ayam Brahma yushule. Dunia nama ibu lainnya nama sura pinjau ko ayam yubi ro shua. Pertama le sura pinjau, no? Nama ibu bohong bo. Tuh dalam bulan tua lelaku naga dah nama ibu jauh hebat, no? Ari lezura binya ko ayam ubi siwa kali. Nau nama nama anabana nama cangbo. Ibu yang ambil nama cangbo dulu, no? Anabana nama cangbo lagi ni lagi nama cangha binya. Ari binya ko ayam ubi siwa dek. Kemudian terkubur dek. Parama ko ayam ubi dek. Kemudian yo mahu mahu dia tinggal jero di. Tamu di desalo korang binya nema. Asih adu suragaro si, no? Jadi ni yang masih ada dua seraga, masih ada dua lelum ini le, nama yang ni masih ada dua, mahu bu, masih ada le, ada nak wadi nak wadi dapa, dah wido di mana kerja, pertama dua zaman ni hanya caw sedau mas, yang jatuh bar, no? Ada nak, acing galai aswam sen dah le, masih ada dua go tiba, nama yang ni masih ada dua, hok lah, mahu bu, nanti aku punya aku ayam ubi cuci ni, kau macam sini ada. Wajah leda Brahmadia ya esy dulu juga lah, mahu bu. Tujuh kali aku wajah leda Brahmadia sihir dulu aku dua hari tu bila lu jaga ni, no? Betul tu Brahmada nema. Yaudah miring bagalah lu korang mungli ni ni sih, tak kena kena lu jauh ni, no? Tak kalah hudi Brahm, yaudah Brahmada nema adesu apuasi jaku sih bahar. So adesu apuasi sih dek, kalah kali jaku aduh mandak kuala yang betawi. Abu Dizo Wajo, wana ganar ada oza tu bidu bodi aci kusi. Ku anabana ayam asinu, adanya bolehnya ku kusi. Eri semu itu yudi deh masih ni deh. Wajo leda, Brahma dia mah sihir itu resra sila, masih tu bolehnya lah. Brahma ni mah asih itu bungdran masih, asih itu si resra ka bungdran si mah asih itu si mah. Brahma doh mah bungdran sila. Masih, mana gak? Dua dia sih ku, tuh gogu zadi bangsu lain mak. Kala among ni terkubur. Di kala among ni bangsu di salai sama. Tunggu nak kau dah dah, tuh lezat nak kau dah dah asuwe di bolar eh. Di tunggu nak kau dah dah lezat nak kau dah dah asuwe di ko. Adik gak kasih mami ada curi jaga senilai bapa. Yang jami mabuk kuda dua zadi bolar apa? Mui di sal thare, kana ima di sal thare. Adik gak bisi wujud ko cilai doa kalle. Dhabali tetap, Parama Dhabali tetap. Adi Dhabali yari ni, saya ingin fokus. Dhabali yari ni, bongsu lahima dhali, kalah lukore, among ni ni, pilih bahari, no? Tanya, adi Parama nema, asyi edo surah sidra, masyibu. Nandaku, wayo leda Parama dia ya, sire edo resraka, bhabiyo lalu, miyino, achin jaja pshidhani, achin joro pshidhava, suvira, di kaladana, wadena sura, widoni me mahadi ghasgane, ku, Ada na, wajib na lo. Kau semua ada. Widodi mah, entah kerana segala itu TV dole, biasa biasa. Wajah leda Brahmadia mana? Acin jaja pun dia wajah leda Brahmadia kan? Jamu, acin joro pun dia wajah leda Brahmadia kan? Jamu, namu si dia TV cipta. Wajah leda Brahmadia ya, acin jaja pun dia ni acin joro pun dia bahasa. Wajah leda Brahmadia mana? Namu si dia pun mana ulah, cipta. Poin orang di Brahma nebe mah, Brahma dah dia do miri. Banda rada sejak kini garuba di mana mayu sebido, bila mana tengah amia ada tinjau jalan malay di jauh pun dah bar, no? Jangan siamnya alung lululak hanya wara lupa maba, no? Yono miri mayu asih itu tuh pun ihun dah bar ya.
ยุอสิตุเยกุณณะวายโยลิตะปรมัตติยะอวินบาผิดะยุอสิตุเยตะตังโกสิ้นเดขณะ 19ခုနှစ်ချက်တဲ့ဘောပြီးအချင်းကြာကြာဖြစ်နေတဲ့ဝါယောလိတ္တပရမတရားဆိုတာလည်းမရှိဘူး။စိတ္တခဏ 19 ပရမတ်နေမှာအရှင်းအတူဆိုတာလည်းမရှိကောင်းဘူးပုံသဏ္ဍာန်မရှိလို့အချင်းကြာကြာဖြစ်တဲ့အချင်းတူတူဖြစ်တယ်ဆိုတာလည်းဝါယောလိတ္တပရမတရားမှာမရှိကောင်းဘူးမရှိကောင်းတဲ့အတွက်ကိုဒီနေရာမှာအရှင်းအတူကိုဘုရားဟောနေတာဟာအပ္ပနာကမ္မထဇန်လံပညာနဲ့သမှုတိသစ္စာနဲ့ကဟောနေပါတယ်ဆိုတာကိုလွယ်လွယ်ကူကူလက်ခံဖို့မကောင်းဘူးလားလက်ခံရမယ်လက်ခံရမယ်ဆိုလို့ရှိရင် ဒီဝင်လေဝထွက်လေကိုစရဲကသွားပြီးတော့ဝင်လေဖြစ်ဖြစ်အနိစ္စထွက်လေဖြစ်ဖြစ်အနိစ္စသွားလုံနေတော့ပုံကခံမှာတော့မလားမဟန်တော့ဘူးလမ်းလွဲမနေဘူးလားလွဲနေပြီဟုတ်တယ်မလားသူကဒီမှာကသမုဒိသစ္စာနဲ့ကဟောနေတဲ့တရားပညာနဲ့ကဟောနေတဲ့တရားပညာလမ်းကိုပရမလမ်းသွားပြောင်းလိုက်လို့တော့ဖြစ်ပါမလားမဖြစ်ဘူးပညာလမ်းအတွက်ဟောရင်ပညာလမ်းမှာသတ်မှတ်ပေးထားတဲ့စည်းကမ်းစနစ်အတိုင်းပဲအထုပါ ပရမလံပြောင်းလိုက်လို့မရဘူးဝါယောလိတ္တပရမတရားကိုမရှုကောင်းမှုအစဉ်ပြောနေတာမဟုတ်ဘူးနော်ရှုကျင်တယ်ဆိုလို့ရှိရင်ဝါယောလိတ္တပရမတရားကိုရှုကျင်ဒီတက်ကတက်ကမတန်စည်းကမ်းဆိုတဲ့သီးတန်ရှိတက်ကမတန်စည်းကမ်းနီလံအတိုင်းပဲရှုဖို့အာနာပါနကိုရှုကျင်တယ်ဆိုရင်တော့အာနာပါနစည်းကမ်းနီလံအတိုင်းလိုက်တာပြီးရှုဖို့လိုနေတယ်သူစည်းစနစ်ကလေးနဲ့သူပဲပြီးတော့အာနာပါနကိုရှုကျင်ကတော့လေးဆိုတဲ့ပညာ
ဘုရားတို့ဒီဝင်လေထွက်လေဖြစ်မှုသင်္ချာတဲ့နာရီမြတ်ဖြစ်စဉ်အသက်နှုတ်ခမ်းဖျားဖြစ်စဉ်အဲ့ဒီနေရာကနေစောက်ပြီးတော့ဒီလေလေးကိုစက်ပြီးရှုနေပါလို့ဒီလိုသာပြောလို့ရင်ဖြစ်ပါတယ်နော်အဲ့ဒီတော့ခန္ဓာကိုယ်ရှင်းမယ်ဆိုရင်တော့တချို့အသက်ရှင်းအသက်ရှူတာရှင်းတယ်ခန္ဓာကိုယ်တွင်းရင်အသက်ရှူတာတွင်းတယ်ဆိုပြီးတော့ဒီလိုလိုက်ပြီးပြောတာဒီလည်းရှင်းပါတယ်နော်ဥပမာမွေတို
ကျူရလဲရှိတယ်လို့ဒီလိုသတ်မှတ်ခြင်းများလဲရှိပါတယ်เนาะဒါကြောင့်ခမ်းမြမ်းမြဝင်လေထွက်လေဖြစ်နေရင်လဲခမ်းမြမ်းမြဝင်လေထွက်လေဖြစ်တယ်လို့သိအောင်ရှိပါမယ်ခမ်းကြကြဝင်လေထွက်လေဖြစ်နေရင်လဲခမ်းကြကြဝင်လေထွက်လေဖြစ်နေတယ်လို့သိအောင်ရှိပါမြန်အောင်လဲမိမိဘက်ကတော့မကြိုးစားနဲ့အချိန်လေးခမ်းမြမ်းမြလေးဝင်လေထွက်လေဖြစ်အောင်လဲမကြိုးစားနဲ့ခန့်နေလေးဝင်လေထွက်လေဖြစ်အောင်လဲမ
ဘုံဘေဘံဗဏိလာဖြင့်တိရမယ်ဆိုတဲ့အချက်တွေကိုဖွင့်ဆိုထားပါတယ်နော်အဲ့ဒီဖွင့်ဆိုချက်ကလေးတွေအစီအကိုဘယ်လိုသိအောင်အထုရတယ်အတောကိုဘယ်လိုသိအောင်အထုရတယ်ဆိုတဲ့ပတ်သက်လို့နည်းနည်းလေးဖွင့်ပြကထံဒီကအတ္တတံတောဒီကအတ္တတာမိဒီပဇာနာတိဒီကပတ္တန္တံတောဒီကပတ္တတာမိဒီပဇာနာတိဒီကအတ္တတံအတ္တနာသင်္ခါတေအတ္တတတိ ဤကံပတ္တတံအတ္တနာသင်္ခါတေအတ္တတတိဤကံအတ္တတံအတ္တနာသင်္ခါတေအတ္တတတိပိပတ္တတတိပိဤကံအတ္တတံပတ္တတံအတ္တနာသင်္ခါတေအတ္တတတောပိပတ္တတတောပိခန္ဓာဥပ္ပေသတိခန္ဓာဝတိနာတရောဒုက္ခမတရံဒီကအတ္တတံအတ္တနာသင်္ခါတေအတ္တတတိခန္ဓာဝတိနာတရောဒုက္ခမတရံဒီကံပတ္တတံအတ္တနာသင်္ခါတေအတ္တတတိ တန်ဒီဖြင့်ဟောထားပါတယ်နော်ကဲအဲ့ဒီပါဠိတော်ကြီးကဘာပြောလို့တလဲနော်ကထံကေနကာအကရေနဘေဘုံဘေပံဗေနိလံအဖြင့်ဒီကံရှိစွာအတ္တတံတော့ဝင်သက်လေးကိုဖြစ်စေသည်ဒီကံရှိစွာဝင်သက်လေးကိုဖြစ်စေသောယံဒီဒီကံရှိစွာအတ္တတမိဒီဝင်သက်လေးကိုရှုအပ်ဟုဖြစ်စေအပ်ဟု၍
ပါဇာနာတိကိုယ်ကပြပြတိလေသနီအသက်ရှင်းရှင်းရှုလို့ရှင်လေအသက်ရှင်းရှင်းရှုနေတယ်လို့ကိုယ်ကပြပြတိတယ်ဘယ်လိုတိတာလဲနော်ဒီကံရှင်းစွာပတ္တတံတော်ဝင်လဲလေဝင်တယ်လေကိုဖြစ်စေတော့ယဟန်တိဒီကံရှင်းစွာပတ္တတံဖြစ်တဲ့ဝင်တယ်လေကိုဖြစ်စေဤဟုရဲ့ပါဇာနာတိတိလေသနီဘယ်လိုတိတယ်လဲနော် ဤကံအတ္တတံအဒ္ဒနာသင်္ခါတိအတ္တတတိဒီကံပတ္တတံအဒ္ဒနာသင်္ခါတိပတ္တတတိဒီကံရှိသောသောအတ္တတံဝင်တဲ့၄ကိုအဒ္ဒနာသင်္ခါတိအဒ္ဒနာဟုခေါ်ခြင်းတို့ရောက်တော့ဤသောခဏကာလပလုံအတ္တတတိဝင်လေကိုဖြစ်စေဤဒီကံရှိသောသောပတ္တတံဖြစ်လေကိုအဒ္ဒနာသင်္ခါတိအဒ္ဒနာဟုခေါ်ဆိုအပ်သောရှိသောသောခဏပလုံပတ္တတတိ ထွက်လေကိုဖြစ်စေဤဤကံရှိသောသောအတ္တတာပတ္တတာဝင်တဲ့လေထွက်တဲ့လေကိုအဒ္ဒနာသင်္ခါတိအဒ္ဒနာဟုခေါ်ဆိုအပ်တဲ့ရှိသောသောခဏကာလပလုံအတ္တတတိပြီးဝင်လေကိုလည်းဖြစ်စေဤပတ္တတတိပြီးထွက်လေကိုလည်းဖြစ်စေဤအသက်ရှုဖို့နော်အဲ့တော့ဝင်လေထွက်လေက ဖြစ်နေရင်သူကခက်ရှည်ရှည်ဖြစ်နေလဲရှည်သမျှကလပ်ပန်လုံးဒီဝင်လေကိုသိနေဖို့လိုတယ်ထွက်လေကခက်ရှည်ရှည်ဖြစ်နေရင်လဲရှည်သမျှကလပ်ပန်လုံးဒီထွက်လေကိုသိနေဖို့လိုတယ်နော်လိုပြီးတဲ့အချိန်ကကြတော့နောက်တစ်ဆင့်တက်တယ်ဘယ်လိုလဲဒီကံအတ္တတာပတ္တတာအဒ္ဒနာသင်္ခါတိအတ္တတာတောပိပတ္တတာတောပိသံတော်ဥပ္ပေသတိ ခန္ဓာဝေဒနာတတောဒုက္ခမတရံဒီကံပတ္တတံအဒ္ဒနာသင်္ခါတိပတ္တတတိသန္ဓဝေဒနာတတောဒုက္ခမတရံဒီကံပတ္တတံအဒ္ဒနာသင်္ခါတိပတ္တတတိဘာပြောလဲဒီကံရှိစွာအတ္တတာပတ္တတံဝင်လေထွက်လေကိုအဒ္ဒနာသင်္ခါတိအဒ္ဒနာဟုခေါ်ဆိုအပ်တဲ့ရှိစွာသောကခဏကာလပလုံအတ္တတတောမိ ဝင်လေကိုဖြစ်စေသောယောဂီယဟန်အာလကောင်ပတ္တတတောပြီးထွက်လေကိုဖြစ်စေသောယောဂီယဟန်အာလကောင်သံတော်ကုသလေသံဓာတိဥပ္ပိသတိဖြစ်ပေါ်၍လာ၏ကုသလေသံဓာအာနာပါနဝင်လေထွက်လေကိုအာယုံယူပြီးတော့ရှုပွားနေတဲ့ကုသိုလ်တရားကိုရှုပွားလို့တဲ့သံဓာလေးကိုကုသလေသံဓာကုသိုလ်နဲ့ရှင်တွဲနေတဲ့သံဓာလို့ခေါ်ပါတယ်နော်ဒီတော့ဝင်လေထွက်လေလေးကိုမိမိကကမ္မထအာယုံအဖြစ်သတ်မှတ်ပြီးတော့ဒီဝင်လေထွက်လေကိုရ
ဒါကြောင့်ဤကံရှိစွာသောအတ္တတပတ္တံဝိလေထွက်လေကိုအတ္တနာသင်္ခါတိအတ္တနာဟုခေါ်သောအတ္တရှိစွာသောခဏကလဘလောအတ္တတောတောပိဝိန္ဒလေကိုဖြစ်စေသောယောဂီယဟံအလကောဝန္တတတောပိထွက်တဲ့လေကိုဖြစ်စေသောယောဂီယဟံအလကောသံတော်ကုသရိသံတတိဥပိစတိဖြစ်ပေါ်၍၌ဤသံတော်ဝတိနာထိုကဲ့သို့သောကုသိုလ်သံတတိအစွမ်းအဖြင့် ရှိဖြစ်ဟောင်းတဲ့ဒုက္ခမတရံသာရွေသာရွေသိမ့်ဝိစွာသောဤကံရှိစွာသောအတ္တတံဝင်တဲ့လေကိုအတ္တနာသင်္ခါတိအတ္တနာဟုခေါ်ဆိုအပ်တဲ့ရှိစွာသောခဏကလဘလုံးအတ္တတတိဝင်လေကိုဖြစ်စေ၏ခန္ဓာဝေဒနာကုသိုလ်သံတ္တဤအစွမ်းအဖြင့်တရောထိုသံတ္တဖြစ်သည်မှရှိဖြစ်ဟောင်းတဲ့ဒုက္ခမတရံအလွန်အလွန်သာလုံရွေသိမ့်ဝိစွာသော ဤကံရှိစွာသောပတ္တတံထွက်တဲ့လေကိုအတ္တနာသင်္ခါတိအတ္တနာဟုခေါ်ဆိုအပ်တဲ့ရှိစွာသောခဏကလဘလုံးပတ္တတတိဝင်လေကိုဖြစ်စေ၏ဤကံရှိစွာသောအတ္တတံပတ္တတံဝင်တဲ့လေထွက်တဲ့လေကိုအတ္တနာသင်္ခါတိအတ္တနာဟုခေါ်ဆိုအပ်တဲ့ရှိစွာသောခဏကလဘလုံးအတ္တတတိပြဝင်တဲ့လေကိုလည်းဖြစ်စေ၏ပတ္တတတိပြထွက်တဲ့လေကိုလည်းဖြစ်စေ၏ ကုသိုလ်ဆန္ဒလေးပေါ်လာပြီဒီဝင်လေထွက်လေနဲ့အာယုံယူပြီးတော့နော်ဝင်လေထွက်လေကိုရှုပတ်သုံးသလုံနေတဲ့ကုသိုလ်ဆန္ဒအဲ့ဒီကုသိုလ်ဆန္ဒလေးမဖြစ်ခင်ကလည်းဝင်လေထွက်လေဆိုတာရှိနေတယ်ဖြစ်တဲ့အချိန်ခါမှလည်းရှိတယ်ဖြစ်ပြီးတဲ့နောက်ပိုင်းလည်းဒီဝင်လေထွက်လေဆိုတာရှိနေမှာပဲဒါပြင်အဲ့ဒီကုသိုလ်ဆန္ဒလေးဖြစ်ပေါ်လာတဲ့အချိန်ခါမှဒီကုသိုလ်ကုသိုလ်ဆန္ဒမ
ဒီတော့ဆိုလိုရင်းလေးကတော့မိမိအသက်ရှူနေတဲ့အချိန်ခါမှာ
ชูนี่ตะเหมะกาละบัลลุวินิถั่วเลก็ศีลและศีลได้ลุติณีเตกุตุสันนาลีเนี่ยอัตถ์ชูบาติหลุเตกุตุสันนาลีเนี่ยอัตถ์ชูนี่บาถั่วเลมาละศีลศีลได้ลุศีตะเหมะกาละบัลลุไล่ไปติหลุเตกุตุสันนาลีเนี่ยเวอัตถ์ชูนี่บาหลุญาณจัดนะโตระมาละปงสันดูบาเวเนาะอี้ละวินิถั่วเลนักขุบ้องมาละอีดั้นเว วินิถั่วเลนักขุบ้องลงมาแล้ววินิอคัมมาเวဖြစ်เสถั่วเลถั่วเดอคัมมาเวဖြစ်เสนักขุลงโกแลศีลศีตะเมกาละบัลลุติหลุเตกุตุสันนาลีเนี่ยเวอัตถ์ชูนี่บาหลุดีหลุเมสวะพะกะไต่ต้นทาเนาะแกนอกตะคุอีกันอัตตะตังปัตตะตะอัตตะขันธะวะเตนะตะโตทุกขุมาตะรันดีกันอัตตะตะปัตตะตะอัตตะนะติงคะติอัตตะตะโตภิปัตตะตะโตภิปะมุสสังอุปิสสติขันธะวะเตนะกุตุสันนัยอสวะอะภิ ရတောကုသိုလ်ဆန္ဒပြည့်တိမှရှေ့ကအထက်ဒုက္ခမတရံအလွန်လွန်သာရွေတိမ်မွေ့စွာသောတဖြည်းဖြည်းတိမ်မွေ့သွားပြီကုသိုလ်ဆန္ဒဖြစ်စဉ်အခါတက်ကိုပေါ်ပြီးတော့တိမ်မွေ့တဲ့ဝင်လေထွက်လေကဖြစ်လာတယ်ရှေ့ရခင်ကုသိုလ်ဆန္ဒတွေမဖြစ်ခင်ကလည်းဝင်လေထွက်လေဆိုတာရှိတယ်ကုသိုလ်ဆန္ဒလေးနဲ့ဒီဝင်လေထွက်လေကိုကျူပွားသုံးသပ်လို့တဲ့ကုသိုလ်ဆန္ဒလေးနဲ့ကျူလိုက်တဲ့အချိန်
ကျင်းလဲစေတမြကလဘလုံးဒီဝင်လေးထွက်လေးကိုတစ်ခုလုံးကိုသိအောင်ကျိုးစားအားထုတ်တဲ့ကုသိုလ်ဆန္ဒလေးနဲ့အသက်ရှူနေတယ်အဲဒီလိုအသက်ရှူနေရကနေပြီးတော့ကုတ္တခါတစ်ဆင့်ချက်လာပြန်ဒီကုသိုလ်ဆန္ဒလေးနဲ့အသက်ရှူလိုက်တဲ့အချိန်ခါမှာဘာဖြစ်လာလဲဒီကံစီစွာအတ္တတပ္ပတ္တံဝင်တဲ့လေးထက်တဲ့လေးကိုအတ္တနာတင်္ခါဒီအတ္တနာကိုခေါ်ဆိုအတ္တစီစွာသောခဏကလဘလုံးအတ္တဆန္ဒဝေ
ဝင်လေကိုဖြစ်စေတော့ပတ္တတတော်ထွက်လေတော်ဖြစ်ထွက်လေကိုဖြစ်စေတော့ယဟယတဏ္ဍာ၌ခန္ဓာဝတ္တိနာသန္ဓာ၏အစွမ်းဖြင့်သရောထောကုသိုလ်သန္ဓာဖြစ်သည့်မှာရှိတဲ့ဒုက္ခမတရအလွန်အလွန်သာ၍သင်ဝေနုညသာသောဤကအတ္တတပတ္တတစီစွာသောဝင်တဲ့လေထွက်တဲ့လေကိုအတ္တနာသင်္ခါတိအတ္တနာဟုခေါ်ဆိုအပ်တဲ့စီစွာသောခဏကာလပတ်လုံးအတ္တတတော်မီဝင်တဲ့လေကိုဖြစ်စေတော့ယောဂီယဟယတဏ္ဍာ၌
ဘာမောဇန်တဲ့ဝမ်းမြောက်မှုပြီးဘာမောဇန်တရားဒီဥပ္ပဇ္ဇတိဖြစ်ပေါ်၍လာ၏အဲ့ဒီလိုအသက်စနစ်တကျရှုနေပြီကုသိုလ်ဆန္ဒနဲ့ရှင်ရင်လဲရှိတဲ့အတိုင်းပေါ့နော်တို့ရင်လဲပုံစံတူပဲဟောထားပါတယ်